ပြည်သက်များအားလုံးမင်္ဂလာပါကျွန်တော်ဒေတာနဲ့ဒီမဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့မနက်ဖြန်မှာစောင့်ကြည့်သွားရမယ့်အမျိုးသမီးတွေနဲ့အားဖြစ်ထားတဲ့ 15 fighter တွေနဲ့အားဖြစ်ထားတဲ့1 fighter 14 ပြိုင်ပွဲကိုကျင်းပသွားတော့မှာဖြစ်ပါတယ်။ဒီပြိုင်ပွဲမှာတွဲဆိုင်မောင်းဆယ်တွဲထိပါဝင်လာမှာဖြစ်ပြီးခေါင်းပွဲ၄ပွဲကိုတော့အမျိုးသမီး fighter တွေကလက်ရှိချန်ပီယံဖာဘရီစီယိုအန်ဒရာဒီကိုရှုံးနိမ့်ခဲ့ပြီးနောက်ပိုင်းပြီးခဲ့တဲ့1 fight နဲ့တက်တင်ပြိုင်ပွဲမှာတောင်ကိုရီးယားဖိုက်တာကင်ဂျေဝန်းကိုအလဲထုံးနဲ့အနိုင်ပြနိုင်ခဲ့ပြီးနိုင်ပွဲပြန်လည်ရရှိထားပါတယ်။ဂျွန်လိုင်းနီကနဲ့ထိုးသတ်မဲ့စတီဖန်လိုမန်ကတော့ဘန်နဝိတ်တန်ချန်ပီယံဟောင်းနန်သက်ရှိချန်ပီယံကြီးဘီဘီယန်နိုဖာနန်ဒက်ကိုတိုင်းအဆုံးပြည့်နဲ့အန
ဝဲရောင်းနဲ့ဖြစ်တဲ့ဖိုက်တာတယောက်လို့ဆိုလို့ရပါတယ်ဒီပွဲမှာအနိုင်ရတဲ့ဖိုက်တာဟာဘယ်နဲ့ဝိတ်တန်းချန်ပီယံခပတ်လူခွင့်ရဖို့ရှိနေပါတယ်ဝဲစဉ်နံပါတ်9နေရာမှာတော့အမျိုးသမီးတွဲဆိုင်ဖြစ်တယောက်ချန်ပီယံရှုံးခြင်းနဲ့အလှပကြီးလေးတိုင်းဖိုက်တာဝန်ဒါဂဲရိုကစပယ်ရှယ်ရူပုံစံနဲ့ကစားသွားကြမှာဖြစ်ပါတယ် ဒီဘွဲကိုပွဲချိန်တွင်းမှာအဖြစ်မပေါ်ရင်တန်ပွိုင်းမဆစ်တန်နဲ့အမှတ်ပေးမှာဖြစ်ပါတယ်ဖိုက်တာနှစ်ယောက်ဟာ၄အောင်စလက်အိတ်တွေနဲ့ထိုးသက်သွားရမှာဖြစ်ပါတယ်လက်အိတ်အထူးမဟုတ်ပဲလက်အိတ်အပါးတွေနဲ့ထိုးသက်ရမယ်ဘောက်ဆင်ပွဲလို့ပုံစံပါပဲဖိုက်တာကအသာစီးကစားပြနိုင်မလဲဆိုတာတော့စိတ်ဝင်စားဖို့ကောင်းပါတယ် ချက်စာခန်းကလည်းခေတုမဟုတ်တလို့ဒန်နီယယ်ကယ်လီကလည်းဝမ်ချန်ပီယံရှစ်မှာဗရင်မတအူးလို့ဖြစ်နေပြီပြတ်တာကြောင့်ဒီပွဲကလည်းပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းပါပါအနိုင်ရတဲ့သူကအထက်မွေးဆမ်မစ်ရှင်ဂရပ်ပလင်းချန်ပီယံခပတ်ကိုကန်မြောက်နိုင်မှာဖြစ်ပါတယ် အစားကလက်ရှိချန်ပီယံဆမီလာဆန်ဒဲနဲ့ဂျက်ကီဘူတန်တို့ကိုမချေပွဲပြန်ကျဲပေးခဲ့ပေမဲ့ဂျက်ကီဘူတန်ကနှုတ်ထွက်သွားလို့အတမွေးမွေထိုင်းချန်ပီယံအလက်ရှာရော်ဒီဂတ်ကအစားထိုးဝင်ရောက်ထိုးသက်သွားမှာဖြစ်ပါတယ် စတမ်ဟာအန်ဂျလာလီစီမာရှုံးနိုင်ပြီးအမ်အမ်အေချန်ပီယံကပ်မကင်မြောက်နိုင်ခဲ့ပေမဲ့အမရှော့ပဲဆက်လက်ကြိုးစားခဲ့တာကြောင့်အခုချိန်မှာသူမစီချန်ပီယံကပ်အိမ်မှာနောက်တစ်ချိန်ပြန်လဲရောက်ရှိလာခဲ့ပါပြီစတမ်ဟာဒီပွဲမှာသာအနိုင်ရခဲ့ရင်မထူးညီတဲ့အားကစားသုံးမျိုးမှာချန်ပီယံကပ်ကိုသိမ်းပိုက်ပြနိုင်ခဲ့တယ်ပထမဦးဆုံးဝမ်ချန်ပီယံရှစ်အမျိုးသမီးဖိုက်တာဖြစ်လာမှာပါစတမ်န
Action with Malay champion covered with Tim Pakyake, Buduba. Duma, Stam Lau, Striking by Mamma Kaumi, Titi Nenina, Sisha Shikasana, Deduba. Ham Seo Hee, Sisha Shikasabi, and Mamma Lube Kasata Daba. Stam got a poet, Timu Udi Kasama Pipi. Tangoria fighter got a poet and the Atakasabi, Tain Sopian and Naipia Teduba. Diboya, Cowboy, many vampire Adam, Manapian, Manam, the Masano J. Senai, Quest Saturn, I win Jim, a break that win in a Chiabo Shibare. Stamne Ham Seo Hee go nameji fighter ri ga le aku lu myo kwe chu khamman tha ja ba de. Strawweight dan champion Jarrett Bruce. Flyweight dan kickboxing champion Super Lat. Muay Thai kanwen fighter ji Chon Wine ba. Online san ye Bora ji na takwan champion Hao Martin Wu yin. Lightweight champion Hao Edward Fuller yin. Thai main cho fighter Wonder Gero ga do. Di pwe ma stan ga be ata ya twa me lo khamman tha ja ba de. Brazil fighter Stephen Lohmann ga do Tang Korea fighter Ham Seo Hee ga ataya twa me lo khamman tha ge ba de flyweight and Muay Thai champion Amateur fighter Rotan ayo thami strawweight champion Shong Jin Nan no ga do 50-50 be lo thong tat tha ja ba de
Fighter Amyazu got a stamp attire to Melo Kamantabi. Time Fighter Amyazu Kamantalo, Naimoyashi, Domla Surado. Manapia Manapima, Sanchi, Taja Yama, Pibare. Puegoni Gibapilum, Yamabrita, Dininelli, 1:14 Tamago, Lelo Kamechishu, Titan Lobare. You get into it in some movie, got a Tilababe. Lamini Male, MMA Lokaga, Nasumia, Simon Zadia Kone, John Rico, Tin Sub, Pido Mapilo. Channel channel go subscribe below are the subscribe to our channel down so be at the camera. Alumeta, I'll be showing a con and elitinigo by signing up.